သနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်ဒိုရလာဝိကျော်9ရက်2022ခုနှစ်ဖေဖော်ဝါရီလ24ရက်ဇာတာပရိနေ့၌အွန်လိုင်းမှာဟောကြားသောသံဃာနှင့်နိဗ္ဗာန်အပိုင်း6တရားဒေသနာတော်နိဗ္ဗာန်သွားတဲ့အခါမှာအစစ်စစ်ကြိုးပမ်းအထောက်ပုံတွေကိုလမ်းစဉ်နဲ့လှုပ်ထုံးအရာတည်တည်ချာချာရှင်းပြထားတာဖြစ်တော့ဒီအဆင့်တိုင်းသွားဖို့တော့လိုအပ်မယ်လို့ထင်ဝိသုဒ္ဓိမေကျမ်းမှာရေးထားတာကဒီလမ်းစဉ်အတိုင်းပဲသွားတယ်ဆိုတာဝိသုဒ္ဓိမေမှာရှင်မဘုဒ္ဓဂေါတသူ့သဘောနဲ့သူရေးတာမဟုတ်ရသော်ဗျာလက်ထက်ကဒီလိုပဲကျင့်သုံးသွားတယ်ဆိုတာကျင့်မုံကျင့်နည်းတွေမတန်းအနေနဲ့ပြုစုသွားတာဖြစ်တယ်တချို့ကလည်းထင်တယ်ဒါရှင်မဘုရားဂေါသသူတွေးနဲ့သူရေးတယ်လို့ဒီလိုတော့မဟုတ်ပါသူကိုယ်တိုင်လည်းကျမ်းထဲမှာဖော်ညွှန်းထားတာရှိတယ်အစင်လာအထုပ်ကိုအထုပ်နည်းဆိုရှိတာပဲယမနိုင်ငံမှာလည်းပဲကပ္ပဋ္ဌာန်းဒီစနစ်တွေရှိတဲ့ဒီစနစ်မျိုးမျိုးဆရာတော်ကြီးတွေညွှန်ပြတဲ့အတိုင်းနောက်ကနေလိုက်ပြီးတော့အထောက်ကြတာသာဖြစ်တယ်စနစ်ဆိုတာသူကလည်းသူရှိတာကြည့်ပါပဲကိုချမှတ်ထားတဲ့ဒီစနစ်တိုင်းသွားကြတာဖြစ်လို့အဲ့ဒီဒီစနစ်တွေအရမှတ်တမ်းတင်ထားတာဝိသုဒ္ဓိမေကကျမ်းဆိုတာအထက်ကရာကျမ်းဖြစ်ပေမဲ့လို့ပါဠိတစ်ခုကိုဖွင့်တဲ့ကျမ်းမဟုတ်ဘဲနဲ့ပြောမယ်ဆိုလို့ရှိရင်ရသော်ဗျာဟောထားတဲ့တရားခါရလေးတစ်ပုဒ်ကိုပဲကျမ်းဖြစ်အောင်ဖွင့်လိုက်တာဖြစ်တယ်အဲ့ဒီခါရတို့ကလည်းပဲသာသနာတော်မှာကျင့်ရမယ့်လမ်းစဉ်တွေကိုအကျဉ်းဆုံးနဲ့ရှင်းပြထားတဲ့ကာလဖြစ်လို့အဲ့ဒါကိုအကျက်ချဲ့ပြီးတော့ရှင်းတာပြတာဖြစ်တယ်အဲ့ဒီကာလလေးကသီလေပဋိဋ္ဌာယနရောတပ္ပိညောစိတ်တံပဉ္စစဘာဝယံအာတာပိနိပကောပိက္ခုသောဣမံဝိစတေစတံဆိုဘုံနာတယောက်ရဲ့အမေသို့မဟုတ်နတ်သားတယောက်ရဲ့အမေနှစ်ခုရှိတယ်။တန်တရားထဲမှာရှိတဲ့တဏှာကိစ္စတွေနဲ့ရှုပ်ထွေးပွေးလိမ့်နေတဲ့ဒီအရှုပ်ထွေးတွေဘယ်သူဖြေရှင်းနိုင်မလို့ဘယ်လိုဖြေရှင်းရမလို့ဆိုတဲ့မေးခွန်းနဲ့ပတ်သက်ပြီးဖြေရှင်းမှုဖြေနည်းပြောတာ။ဝါယုံကြီးတစ်ခုဆိုလို့ရှိရင်ဝါပင်လေးဟာတပင်နဲ့တပင်ရှက်လိမ်ပြီးတော့ပေါက်နေသည့်အတွက်ကြောင့်ဝါယုံကြီးဟာရှင်းဖို့မတတ်မှခက်တယ်အဲ့ဒါလိုပဲလူတွေရဲ့တဏ္ဍာမှာဖြစ်နေတဲ့တဏှာဟာလည်းပဲရှုပ်ရှက်ခတ်ပြီးတော့နေတာရှုပ်ထွေးပွေလိမ့်နေတော့ရှင်းဖို့မတတ်မှခက်တယ်ဝါယုံကြီးကိုဒါနဲ့ခုတ်ပြီးရှင်းရတဲ့အခါမှာပင်ပန်းဆင်းရဲတယ်လို့ပဲဒါကိုရှင်းဖို့ဆိုတာမလွယ်ဘူးဘယ်လိုရှင်းရမလဲဆိုတာရှင်းမှုရှင်းနည်းကိုပြောတဲ့အခါမှာသီလေပဋိဋ္ဌာယကိုကျင့်တရားပေါ်မှာယတ္တိဝါယုံကြီးရှင်းတယ်ဆိုလို့ရှိရင်လေဝါယုံဝကျင့်မှာရှိတဲ့ပြည်ကြီးပေါ်မှာရပ်ပြီးတော့ရှင်းရတာပဲလေတရားတစ်ခုဝါယုံကိုခုတ်ထွင်မှုအတွက်တရားကိုရင်ယူရတယ်အဲ့ဒီပေါ်မှာကြံ့ကြံ့ခံရပ်ပြီးတော့မှခုတ်ထွင်ရှင်းတယ်အဲ့ဒါလိုပဲသီလေပဋိဋ္ဌာယနရောအဲ့ဒီရှင်းတဲ့ပုဂ္ဂိုလ်ဟာတပ္ပညောဝေးကြတဲ့ပါလာတဲ့ပညာရှိတဲ့ပုဂ္ဂိုလ်ဖြစ်ဝေးတဲ့ပါတဲ့ပညာကတစ်ခုသင်ယူလို့တတ်မြောက်လာတဲ့ပညာကတစ်ခုလေ့ကျင့်ပွားများလို့ရလာတဲ့ပညာတစ်ခုပ
ညာမျိုးမျိုးရှိတယ်နော်မွေးတဲ့ပါလာတဲ့ပညာဒီနေရာမှာမွေးကြတဲ့ပါလာတဲ့ပဋိသန္ဓိပညာလို့ဆိုတဲ့အခြေခံတွေကရှိလာတဲ့ပုဂ္ဂိုလ်ကြတော့သူများတဲ့ပို့ပြီးတော့နားလည်တယ်သူများကတဲ့ပို့ပြီးတော့သဘောပေါက်လွယ်တယ်ဒီအိပုဂ္ဂိုလ်လို့ခေါ်ကြတာပေါ့နော်မွေးကြတဲ့ကအသိဉာဏ်ပါလာတဲ့ပရိသေစိတ်နဲ့မွေးတာအဲကြောင့်ဘာကလေးဖြစ်ဖြစ်ပြောလိုက်တာနဲ့သဘောပေါက်သွားတဲ့ပုဂ္ဂိုလ်မျိုးအဲ့ဒါကိုရည်ညွှန်းပြီးတော့တပ်ပညောဝေးတဲ့ပညာပါလာတဲ့ပုဂ္ဂိုလ်ဟာသီလပဋိဌာယသီလဘောယတ္တိပြီးစိတ်တံပညာစဘာဝယစိတ်တဆိုတာသမာဓိစိတ်ကိုပြောတယ်သမာဓိတရားကိုပြောတယ်သမာဓိစိတ်ကိုခိုင်လုံအောင်ခိုင်မာအောင်တည်ထမ်းအောင်လေ့ကျင့်ပွားများရမယ်ပြီးတဲ့အခါကျတော့မှဝိပဿနာပညာကိုပွားများအထောက်ရမယ်အဲ့ဆိုလိုတာသီလကိုရပ်ပြီးတော့သမာဓိစိတ်နဲ့ဝိပဿနာပညာကိုပွားများအထောက်အဲ့လိုပွားများအထောက်တဲ့အခါမှာလိုအပ်ချက်ကတော့သူ့မှာအတ္တပိပေါ်ရောနဲ့တော့မရဘူးအလွယ်တကူနဲ့တော့ရမှာမဟုတ်ဘူးဝါယုံတစ်ခုရှင်းတယ်ဆိုတော့အားဆိုင်ရမယ်အဲ့ဒါလိုပဲဒီအရှုပ်ထွေးတွေရှင်းဖို့အတွက်အာဟုစိုက်ဖို့လိုတယ်ပေါ့တရားထုတ်တယ်ဆိုအာဟုစိုက်ရလိမ့်မယ်အဲ့ဒါကိုအတ္တပိလောလဝိရိယရှိရမယ်ဒီဘကောဆိုတာပညာအနေနဲ့ကလည်းပဲရင့်ကျက်တဲ့ပညာမျိုးဖြစ်ဖို့လိုတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးမှာဣမံဝိစတယေစတံဒီတဏအရှုပ်ကြီးကိုရှင်းနိုင်မှဖြစ်တဲ့ဆိုရင်ဒီဂါထာလေးကိုချဲ့ပြီးတော့ဝိသုဒ္ဓိမေကျမ်းကြီးရေးတာပဲဖြစ်တယ်အဲ့ဒီမှာသီလေပဋိဌာယဆိုတဲ့စကားကိုကြည့်ပြီးသီလအကြောင်းအကျက်တဝင်ရေးတဲ့သီလဒိဋ္ဌိသာစိတ်တံပညာစဘာဝယမှာစိတ်တံဘာဝယသမာဓိကိုပွားများထောမယ်ဆိုတဲ့အခါမှာသမာဓိပွားများထောဖို့သမထကမ္မထံကိုအသေးစိတ်ရေးတာသေးစိတ်ရေးတယ်ပညာစဘာဝယဝိပဿနာပွားမယ်ဆိုတဲ့အခါလဲအသေးစိတ်ရေးတာဟောအဲ့ဒါကြောင့်မို့ဝိသုဒ္ဓိမေကျမ်းကြီးဆိုသီလရဲ့သမာဓိရဲ့ပညာရဲ့အကျဉ်းချက်တော့မဂ္ဂင်၈ပါးပဲအဲဒီမဂ္ဂင်၈ပါးဘုရားသာသနာတော်မှာတကယ်ကျင့်ရမှာသီလသမာဓိပညာပဲကျင့်ရမှာဖြစ်တယ်သို့သောအစဉ်ချင်းလည်းပဲကျင့်တော့ကွာတတ်တယ်အဲ့ဒီအစဉ်လည်းပဲအသီးသီးနဲ့ရေးလိုက်တဲ့အခါကျတော့စာမျက်နှာပေါင်းရာကျော်သွားတဲ့စာအုပ်တို့အနေနဲ့ဖြစ်လာမကြံကျွင်းရအောင်ရှေ့ကပွားများအထုတ်တဲ့ဤစနစ်တွေအတိုင်းရှေ့သားလိုက်တာအဲ့ဒီဝိသုဒ္ဓိမေကိုချိပြီးတော့ကမ္မထံတရားဟောကြားတယ်ကမ္မထံတရားပြောချတယ်အဲ့မြတ်စွာဘုရားဟောတဲ့သုတ်တန်တွေကတော့တရားထုတ်နေတဲ့ပုဂ္ဂိုလ်တွေကိုအပိုင်းလိုက်ပို့ပြီးတော့ရှင်းလင်းလွယ်ကူအောင်ဟောသွားတာပဲဒီထဲမှာအလုံးကအကျုံးဝင်တာတွေကြီးပဲအကုန်လုံးအဲ့တော့ဘုရားလက်ထက်ကလေးကကျင့်စဉ်နဲ့ကျင့်ထုံးလုံနီးလုံထုံးဆိုတာလို့အဲ့ဒီလုံထုံးတဲ့လမ်းစဉ်နဲ့လုံထုံးမှုအသေးစိတ်ရေးသွားတဲ့အတိုင်းကျင့်ကြံကြုတ်ကိုအထောက်ကြရမှာဖြစ်တယ်ပေါ့နော်အဲ့တော့ပထမလုပ်တာရှုံးနံကိုတွေးရှိအောင်သိယူမှတ်သားလေးလာဖို့လိုအပ်တယ်ရှုံးတဲ့နံကိုတွေးရှိပြီးတဲ့နောက်မှာဒီယုံတဲ့နံဟာဘာကြောင့်ဖြစ်တယ်ရှုပ်ရဲ့အကြောင်းကဘာတွေနံရဲ့အကြောင်းကဘာတွေဆိုတာလေးလာပြီးတော့ရှင်းနှက်လောက်အောင်တွေးရှိတာဖြစ်ရအဲ့ဒီနှစ်ခုကိုရင်းသင်တာထေရီဝိသုဒ္ဓိကရှုံးတဲ့နံကိုပိုင်းခြားသိတဲ့အသိမျိုးရအောင်သင်တာကင်္ခဝိတရဏဝိသုဒ္ဓိဆိုတာအဲ့ဒီယုံနာဟာသူ့ဟာသူဖြစ်လာတာမဟုတ်ဘူးဆံရအကြောင်းတွေကြောင့်ဖြစ်လာတယ်ဆိုအကြောင်းတွေနဲ့ကရှုံးတဲ့အကြောင်းကိုသိတာအဲ့ဒီနှစ်ခုကအဓိကအသိပဲ
အဲ့ဒီဉာဏ်နှစ်ခုနာမရူပပရိစ္ဆေဒဉာဏ်ရဲ့ပစ္စယပရိက္ခဉာဏ်ရဲ့အဲ့ဒါကိုဝိသုဒ္ဓိနာမည်နဲ့ခေါ်တဲ့အခါနာမရူပပရိစ္ဆေဒဉာဏ်ကိုဒိဋ္ဌိဝိသုဒ္ဓိလို့ခေါ်တယ်ပစ္စယပရိက္ခဉာဏ်ကိုကင်္ခာဝိတရဏဝိသုဒ္ဓိလို့ခေါ်တယ်အဲ့ဒီဝိသုဒ္ဓိဉာဏ်နှမျိုးရှားရှိပြီးတဲ့အခါကျတော့မှဝိပဿနာတက်ဖို့အလုတ်ခွင်ဝင်ရတော့မယ်အဲ့ဒါအလုတ်ခွင်ဝင်တာဘာသာဝင်ရမလဲဆိုတာကိုလမ်းစဉ်လှုပ်ထုံးနဲ့သိချပြောတယ်ဒီပထမဆုံးဝိပဿနာလုံးမယ်ဆိုလို့ရှိရင်တဲ့ဒီအထုတ်တော့မယ်ဆိုလို့ရှိရင်ဝိပဿနာယသကလပသမတနာအာဓိတဲ့ဝိပဿနာရဲ့အစဟာကလပသမတနာလို့ခေါ်တယ်အပေါင်းလိုက်ရုပ်တည်နာနေကိုအပေါင်းလိုက်သုံးတတ်တဲ့ညာသမတနာဆိုတာအကျဉ်းချင်းပတနာသုံးတတ်တာပွတ်တိုက်တာသူကဆိုတော့အဝိရှောတဲ့ဆိုညစ်ထင်းနေတဲ့ဟုတ်ကိုရှောရင်အကျဉ်းချင်းပွတ်ရတာပဲလေနောက်ကျေးမုံတို့ဘာတို့အယောင်ထွက်စေခြင်းနဲ့အကျဉ်းချင်းပွတ်ရတာအရာဝတ္ထုတခုအယောင်ထွက်လာအောင်ဆိုချိန်ပွတ်ရတာတစ်ချိန်နဲ့မရအဲ့ဒါလိုပဲသမတနာဆိုတာညာနဲ့အချိန်ပွတ်တိုက်ပေးဖို့လိုတယ်ဒီယုတ်တိနံတွေကိုညာနဲ့အချိန်ပွတ်တိုက်ရပွတ်တိုက်တဲ့အခါမှာကလာပသမတနာနဲ့အပေါင်းလိုက်အစုလိုက်ရှုံးတဲ့အားလုံးအပေါင်းလိုက်အစုလိုက်ဘယ်လိုပေါင်းလိုက်စုလိုက်လဲဆိုရင်ရုပ်ကိုပေါင်းလိုက်စုလိုက်ဘယ်လိုရှိရမှာလဲဆိုအတိတ်တုန်းကရုပ်ပစ္စုပန်မှာဖြစ်နေတဲ့ရုပ်အနာဂတ်ရုပ်ဒီရုပ်တွေအားလုံးဟာဖြစ်ပြီးလာရင်ပြတ်သွားတဲ့သဘောရှိတယ်။ဟောယံကိစီရူပံအတိတနာဂတပစ္စုပန်နာအစ္ဆတံဝါဗေဒံဝါဩလာရိကံဝဒုက္ခမယန္တုရိတန္တိကေဝဟိနဝပဏိတံဝယန္တုရိတန္တိကေဝသဗ္ဗံရူပံဆိုပြီးရှုံးမှန်သမျှအတိတ်ကရုပ်ပဲဖြစ်ဖြစ်ပစ္စုပန်ရုပ်ပဲဖြစ်ဖြစ်အနာဂတ်မှာဖြစ်မဲ့ဟာပဲဖြစ်စေမကြံရဘူးဣဇဒတဏ္ဍမှာဖြစ်တာပဲဖြစ်ဖြစ်ဗေဒတဏ္ဍမှာဖြစ်တာပဲဖြစ်ဖြစ်ဟိနအဉ္ဇာပဲဖြစ်ဖြစ်ပဏိတအကောင်းစားပဲဖြစ်ဖြစ်ဩလာရိကအကျဉ်းစားပဲဖြစ်ဖြစ်ဒုက္ခမသိမွေးတာပဲဖြစ်ဖြစ်ယန္တုရိအတိခက်လို့ဝေးတဲ့ဟာပဲဖြစ်ဖြစ်တဏိကေအနည်းပဲဖြစ်ဖြစ်7မျိုးရှိတယ်နော်အားလုံးပေါင်းလိုက်တော့7ခုလို့ခေါ်တယ်ရုပ်ကိုခွဲလိုက်တဲ့အခါကျတော့7မျိုးနဲ့ခွဲတာအတိတ်နာကပစ္စုပန်ဣဇဒဗေဟိတဟိနပဏိတဩလာရိကဒုက္ခမထုရိတန္တိကာအတွဲလိုက်အဲ့ဒီမှာ7မျိုးအဲ့ဒီ7မျိုးနဲ့ခွဲခြားပြီးသတ်မှတ်ထားတဲ့ရုပ်တည်မှန်သမျှဟာဟုတ်တော်ဝါအဘဝမရှိတဲ့နေရာကအကြောင်းကြောင့်တိုက်ဆိုင်ပြီးအဟုတ်တော်ဝါတံဘောတိရှိနေတဲ့နေရာကမဟုတ်ဘဲနဲ့ငါကရှိမနေပဲနဲ့အကြောင်းတိုက်ဆိုင်လို့ဖြစ်လာတယ်ဟုတ်တော်ဝါပฏิဝိန္တိဖြစ်လာပြီးတော့လည်းပျောက်သွားတယ်အနိစ္စသဘောတရားလူတွေကထမင်းချက်တယ်ဆိုတာရှိတဲ့ဆံကိုယူပြီးတော့ချက်တာလေရှိတဲ့ဆံကိုထမင်းဖြစ်အောင်လုပ်တာအခုဒီတဘာဝတရားတွေဆိုတာမရှိတဲ့ဟာတွေပဲအကောင့်ထဲအနေနဲ့မရှိသေးတာဥပမာမဲ့ဆိုတော့စီတန်ဆိုတာစီနဲ့တုံးနဲ့မထီပဲနဲ့တိုင်းထားလို့ရှိရင်စီတန်ဆိုတာရှိမှမရှိတာတုံးနဲ့ရဲလိုက်တဲ့အခါမှာအတန်ထွက်လာတယ်အဲ့တော့အဲ့ဒီအတန်လေးကိုပဲစဉ်းစားကြည့်လိုက်ပိုရှင်းအောင်အဲ့ဒီအတန်လေးဟာစီထဲမှာရှိနေလားသို့မဟုတ်ဒုတ်ထဲမှာရှိနေလားသို့မဟုတ်စီနဲ့ဒုတ်နှစ်ခုကြားမှာရှိနေလားဆိုဘယ်မှမရှိဘူး
ဘယ်မှရှိတာဒါပေမဲ့ဘာကြောင့်ဖြစ်လာတော့ဟိတုံပဋိစ္စတံဗုဒ္ဓအကြောင်းတရားရိုက်ခတ်လိုက်တဲ့ရိုက်ခတ်ခြင်းဆိုတဲ့အကြောင်းတရားကြောင့်သူပေါ်လာတာအဲ့ဒါကိုအဟုတ်တော်တံဘောတိလို့ပြောတာရှိနေတာမဟုတ်ဘဲနဲ့အကြောင်းကြောင့်ဖြစ်လာတာဘုန်းကြီးတို့တွေရဲ့တဏ္ဍမှာရှိတဲ့ယုတ်တိနန္ဒီဆိုတာလဲအဲ့တိုင်းပဲပေါ်လာတာအဟုတ်တော်တံဘောတိပဲမရှိရကနေအကြောင်းကြောင့်ဖြစ်လာမနေ့ကပြောရတယ်လို့ပဲမိဘတွေရဲ့သေသားကိုမှီပြီးတော့ခန္ဓာကိုယ်ကြီးဖြစ်လာတာပဲလေရုပ်ကြီးက physical body ကြီးဖြစ်လာတာအဲ့လိုမရှိတဲ့စီကလာတာမှမဟုတ်ဘူးမရှိတဲ့စီဖြစ်လာပြီးတော့လည်းပျောက်ကွယ်သွားတာပဲဒီကြားထဲမှာအသေးစိတ်ပျောက်နေတာကိုမသိလို့အမြဲတမ်းသေနေတာကိုမသိလို့စင်စမပြတ်ကြီးကဆက်ဖြစ်နေလို့မသိနိုင်တာဥမာမဲ့မြေရည်တွေကစီးနေတော့ဒီရည်တွေလို့ပဲထင်နေတယ်သို့မဟုတ်တကယ်ကတော့ဒီရည်တွေဟာကိုယ်ပရမကြည့်လိုက်တဲ့ရည်ကမရှိတော့ဘူးလေစီးသွားပြီအောက်နောက်ထပ်လာတဲ့ရှေ့ရည်အစ်စ်ပဲအဲ့ဒါလိုပဲလူရဲ့ခန္ဓာကိုယ်မှာရှိတဲ့ရုပ်တွေကလည်းအမေးဝင်နေတော့ကရုပ်တွေကမရှိတော့ဘူးသူကပျက်စီးခြင်းပြောင်းလဲခြင်းနဲ့ပဲတိုးတက်ပြီးတော့ဖြစ်လာအဟောင်းနေရတယ်ပြတ်သွားတယ်ဒါကိုသိပ္ပံဆရာတွေကလည်းတချို့သိတယ်ရိပ်စားမိတယ်သူတို့ဆန်းစစ်ကြည့်လိုက်တဲ့အခါလူတွေရဲ့ခန္ဓာကိုယ်မှာရှိတဲ့ဆဲလေးတွေရုပ်ကလေးတွေဟာနော်စက္ကန့်အစိတ်လောက်ဆိုလို့ရှိရင်တစ်ခါပြတ်သွားတယ်နောက်ထပ်ကအသစ်ပြန်ဖြစ်လာအဲ့ပြတ်သွားလိုက်ဖြစ်လိုက်ဒီလိုနဲ့စင်စမပြတ်ဖြစ်လာတာအဲ့တော့အခုလည်းပဲလူတွေရဲ့တဏ္ဍမှာရှိတဲ့ဒီယုတ်တရားတွေဟာအဟုတ်တော်တံမောတိမရှိတဲ့နေရာကဖြစ်လာတာဖြစ်ပြီးတော့ဟုတ်တော်ပฏิဝိန္တိဖြစ်ပြီးရင်လည်းပျောက်သွားစီနဲ့တို့တီးလိုက်တဲ့အခါစီတန်ကြီးကထွက်လာပြီးတော့အဲ့ဒီစီတန်ကြီးကတနေရာမှာသွားပြီးတော့စုပုံနေတာမရှိဘူးလူတွေသုံးတဲ့ပစ္စည်းတွေကတော့အမိုက်အဖြစ်ပုံနေတယ်လေအမိုက်တရားအဖြစ်ပုံနေတယ်အခုစီတန်ကတော့ဘယ်နည်းသွားပြီးအမိုက်တရားဖြစ်နေတယ်မရှိဘူးဖြစ်ပြီးပြတ်သွားတာပဲအယုဒ္ဓိနန္ဒီဆိုတာအဲ့ဒီသဘောပဲဖြစ်ပြီးပြတ်သွားတယ်လို့သူတို့ဆိုလို့တယ်ပေါ့နော်အဲ့ဒါကိုအနိစ္စလို့ပြောတာအဟုတ်တော်တံမောတိဟုတ်တော်ပฏิဝေတိမရှိတဲ့နေရာကအကြောင်းကြောင့်ဖြစ်လာတယ်ဖြစ်လာပြီးတော့လည်းပဲပျောက်ကွယ်သွားတယ်ပျောက်ကွယ်တာထာဝရပျောက်ကွယ်တာနောက်ထပ်ပြန်လာတာမရှိဘူးနောက်ထပ်ပေါ်တာအသစ်ပဲဖြစ်တယ်အဲ့လိုအသစ်တွေပေါ်နေသေးလို့သူကမျက်စိလဲကုန်ကြတာပေါ့အဲ့တော့ဒီ7မျိုးနဲ့ရှုတွေပေါင်းစုရှုတာကိုကလပသမ္မတနာလို့ခေါ်တယ်အဲ့ဒါကလပသမ္မတနာဝိပဿနာယအာဓိဝိပဿနာယကလပသမ္မတနာအာဓိဝိပဿနာတရားအထုတ်ပြီးဆိုရင်ဒီကလပသမ္မတနာလို့ခေါ်တယ်အစုလိုက်အသိဉာဏ်နဲ့ဆင်ញင်သုံးသပ်ရမယ်ပုတ်တိုက်ပေးရမယ်အဲ့ဒါပထမလုပ်ရမယ်လို့ဒါကဘသူတွေကပေးတဲ့ဤတုံးဆိုလို့ရှိရင်ကလပသမ္မတနာလို့ဆိုတဲ့ဩဟာရမြတ်စွာဘုရားလက်ထက်ကတော့မြတ်စွာဘုရားပြိဋိဘံစံပြီးပေါ့အစဉ်လဲအိန္ဒိယမရှိမဒေသမှာရှိတဲ့ယဟန်တော်တွေအဆက်ဆက်ကနေပြီးတော့ပြောလာတဲ့စကားပဲကလပသမ္မတနာအာထိတယ်ဘုရားလက်ထက်ကယဟန်တော်ကြီးတွေဆရာတော်ကြီးတွေသုံးလာတဲ့စကားလို့ပြောတာအဲ့ဒါကိုဝိသုဒ္ဓိမေမှာပြန်ပြောတဲ့အခါကျတော့ဘုရားလက်ထက်ကသုံးလာတာဆိုတော့ကြာသွားပြီလေဝိသုဒ္ဓိမေရေးတာ900စုလောက်800စုလောက်မှရေးတာဆိုတော့အဲ့တော့ဘုရားလက်ထက်ကယဟန်တွေကကလပသမ္မတနာလို့ခေါ်လာတယ်ဝိပဿနာအတိဟိုကျောင်းကဆရာတော်တွေကတော့နေယဝိပဿနာလို့ခေါ်တယ်ဒီခေါ်ရှိတယ်ဆိုတာကိုလည်းပဲပါဠိစာပေမှာ
ရှင်းသားဖော်ပြထားတာရှိတယ်ရှင်မဘုရားခေါ်တာတော့ဗာပြောတော့ဆိုကလပသမတနာသင်္ခတ္တယနေယဝိပဿနာယယောကောကရဏီယောဝိပဿနာတရားအထုတ်မဲ့ဆိုရင်တဲ့ကလပသမတနာလို့ခေါ်တဲ့နေယဝိပဿနာကစာပြီးအထုတ်ပါလို့ပြောတာအဲ့တော့ကလပသမတနာဆိုတာကအိန္ဒိယဒေသကဆရာတော်ကြီးတွေခေါ်တဲ့အခေါ်နေယဝိပဿနာဆိုတာရှင်မဘုရားဟောတာပညာသင်နေတဲ့တိရိလင်္ကာနိုင်ငံမဟာဝိဟာရကျောင်းတိုက်ကဆရာတော်ကြီးတွေခေါ်တဲ့အခေါ်တဲ့ဒီနှစ်ခုကတူတူပဲလို့ပြောဒိဋ္ဌကပစ္စုပန်ဣဇဒဗေဒစသဖြင့်ပေါင်းစုထားတဲ့ဒီယုတ်ကိုအစုလိုက်နေစာလို့ရှုမယ်ဒုက္ခလို့ရှုမယ်အနတ္တလို့ရှုမယ်ဒါကိုပဲအနိစ္စဆိုတာမြင်အောင်ကြည့်ရမယ်ဒုက္ခဆိုတာမြင်အောင်ကြည့်ရမယ်အနတ္တဆိုတာမြင်အောင်ကြည့်ရမယ်နေယဝိပဿနာဆိုတာလည်းပဲအဲ့ဒါကိုရည်ညွှန်းတာပဲယံကိဉ္စီရူပံအတ္တိတနာဂတပစ္စုပန်နံတပည့်စัจ जा အနတ္တလက္ခဏာသုံးပါမြတ်စွာဘုရားဟောတဲ့အတိုင်းပဲယံကိဉ္စီရူပံအတ္တိတနာဂတပစ္စုပန်နံဣဇဒံဝဗိဒံဝဟိနံဝပဏိတံဝဩလာရိကဒုဝဒုက္ခမံဝယန္တုရိတန္တိကေဝသဗ္ဗံရူပံနေတံမမနေသောဟမတ္တိနမိတောအတ္တအဲ့ဒီမြတ်စွာဘုရားကိုယ်တိုင်အစုလိုက်ရှုဖို့အဲ့ဒီနီးနဲ့ရှုဖို့ပြထားလို့အဲ့ဒီပါဠိတော်ကိုကြည့်ပြီးတော့ကလပသမတနာလို့လည်းခေါ်တယ်နေယဝိပဿနာလို့လည်းခေါ်တယ်ဝိပဿနာတရားအထုတ်ပြီးဆိုရင်ကလပသမတနာကစပါသို့မဟုတ်နေယဝိပဿနာကစပါလို့ပြောတယ်အလုံးခြုံငုံပြီးတော့ဆင်ရင်သုံးသပ်တဲ့နီးနဲ့စပါလို့သူပြောတာသမထဉာဏ်ကစတယ်သမထဉာဏ်ကစတယ်ဆိုတာဘယ်ဟာကိုအခြေခံစရတာတော့ဆိုတော့မနေ့ကပြောခဲ့တဲ့အတိုင်းပဲဒီနေ့ကပြောခဲ့တဲ့အတိုင်းပဲရှုပ်တိနန်းနေဖြစ်လာပုံပစ္စယပရိကအကြောင်းတရားကြောင့်ယုတ်တရားတွေဖြစ်လာပုံအကြောင်းတွေမိပြီးတော့နန်းတရားတွေဖြစ်လာပုံအဲ့ဒီဖြစ်လာပုံကိုအစုလိုက်ကြည့်ပြီးတော့ဆင်ញင်သုံးသပ်ရမယ်လို့သူတို့ဆိုလို့တယ်ပရိညာသုံးပါးနဲ့ပြောမယ်ဆိုလို့ရှိရင်နာမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိက္ခဉာဏ်ဒီနှစ်ခုဟာညာတပရိညာလို့ဆိုတဲ့ဟာပဲသိစရာရှိတာတွေကိုသိအောင်လုပ်လိုက်တာညာတဆိုတာသိရမယ့်တရားကိုပရိညာပိုင်းခြားပြီးတော့သိတဲ့ဉာဏ်ညာတပရိညာအဲ့တော့ဒိဗေတွေကိုမှားပြီးတော့ဖွင့်တာမျိုးရှိတတ်သေးတယ်အဲ့တော့စာပေကျမ်းဂန်နဲ့အညီပဲအဓိပ္ပာယ်ကိုဖွင့်ရညာတဆိုတာသိတဲ့ရှုမှတ်ရမယ့်ယုံနာတရားတွေပရိညာဆိုတာပိုင်းခြားသိတဲ့ပညာပဲအဲ့ဒီပညာကဘယ်သူကိုရည်ညွှန်းတာတော့ဆိုလို့ရှိရင်နာမရူပပရိစ္ဆေဒနဲ့ပစ္စယပရိက္ခဒီနှစ်ခုထိဋ္ဌိဝိသုဒ္ဓိနဲ့ကိဉ္ခာရဏဝိသုဒ္ဓိဖြစ်တဲ့အရာနှစ်ခုအဲ့ဒီနှစ်ခုကိုညာတပရိညာလို့ခေါ်တယ်အဲ့တော့ညာတပရိညာကိစ္စကပြီးပြီထိဋ္ဌိဝိသုဒ္ဓိနဲ့ကိဉ္ခာရဏဝိသုဒ္ဓိဖြစ်လို့ရှိရင်ယုံနာနေနဲ့ယုံနာနေရဲ့ဖြစ်ခြင်းအကြောင်းတရားတွေကိုသိရှိပြီးသွားပြီနော်ဖြစ်ရှိသွားတော့ရှေ့ဆက်ပြီးတော့ခုနကလပသမတနာတို့နေယဝိပဿနာနဲ့ဘာလို့မှတော့ဆိုတိရဏပရိညာလို့ခေါ်တယ်တိရဏဆိုဆုံးဖြတ်နိုင်တာညာတကသိလိုက်တာတွေကိုသိတဲ့အသိညာတိရဏပရိညာဆိုတာအဲ့ဒါတွေကိုဆုံးဖြတ်ရမှာဘာလဲဆုံးဖြတ်ရမှာတော့ဆိုမမြဲဘူးဆိုတာကိုဆုံးဖြတ်ရမယ်ဒုက္ခဆိုတာကိုဆုံးဖြတ်ရမယ်အနတ္တကိုဖြစ်ချင်တာမဖြစ်ဘူးဆိုတာကိုဆုံးဖြတ်နိုင်အောင်အကျဉ်းချင်းပုတ်တဲ့ဒါပြောတယ်နေသဒုက္ခအနတ္တဆိုတဲ့လက္ခဏာ၃မျိုးနဲ့အကျဉ်းချင်းပုတ်တိုက်တာပုတ်တိုက်ပေးတာကိုသမထဉာဏ်လို့ခေါ်တယ်
အဲ့ဒီအလုပ်ကိုလုပ်အောင်အဲ့လိုဆိုလို့လေပေါ့နော်ပထမတော့နာမရူပပရိစ္ဆေဒဉာဏ်တို့ကိပစ္စယပရိက္ခဉာဏ်တို့ကတော့သဘာဝလက္ခဏာလို့ဆိုရရှုထောင့်ကနေကြည့်တယ်ယုတ်တရားနဲ့တရားသဘာဝလက္ခဏာဆိုတာဘာလို့ဆိုပထဝီဓာတ်ဆိုရင်ခက်မှရင်ပျော့ပြားခြင်းသို့မဟုတ်အတုံးခဲဖြစ်ခြင်းသဘောပထဝီဓာတ်အဝရဆိုတာယူစီခြင်းသို့မဟုတ်ပေါင်းစည်းခြင်းသဘောတေဇောဆိုတာယဉ်ကျက်စေခြင်းပူခြင်းသဘောဝါယောဆိုတာလှုပ်ရှားခြင်းတွန်းခံခြင်းသဘောအဲ့ဒီကိုယ်ပိုင်သဘောလေးတွေကနေပြီးတော့ကြည့်ပြီးတော့ရှုံးနံကိုသိတာအဲ့ဒါသဘောလက္ခဏာရှုတော့မှနေသိတာအဲ့ဒီသိတဲ့အသည့်ကိုပဲညာတပရိညာလို့ခေါ်တယ်အခုတိရဏပရိညာရောက်လာပြီဆိုတဲ့အခါကျတော့သမသနာဉာဏ်ပိုင်းရောက်လာပြီဆိုတော့သဘာဝလက္ခဏာရှုတော့ကသိတာမဟုတ်တော့ပဲနဲ့သဘာဝလက္ခဏာရှုတော့ကသိထားတဲ့ပထဝီဘောတိဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါဖတ်တဝေဒနာစားတဲ့နန္တရားတွေပုံမှာသူကတာမင်ညလက္ခဏာဆိုအများဆိုင်တဲ့လက္ခဏာဖြစ်လာပြီးရင်ပျောက်ကွယ်သွားတယ်ဆိုတဲ့အိဋ္ဌဖြစ်မှုပြမှုတွေကအမြဲတမ်းနှောက်ယှက်နေတယ်ဆိုတဲ့ဒုက္ခထိုနှောက်ယှက်နေတာကိုကိုယ်ပါမှတတ်နိုင်တဲ့စွမ်းရည်တည်းမရှိဘူးဆိုတဲ့အနတ္တသို့မဟုတ်မြဲတဲ့အနှစ်သာရချမ်းသာတဲ့အနှစ်သာရဆိုတာမရှိဘူးအနှစ်သာရကင်းတယ်ဆိုတဲ့အနတ္တအဲ့ဒီအနိစ္စဒုက္ခအနတ္တလို့ခေါ်တဲ့တာမင်ညလက္ခဏာရှုတော့ကနေပြီးတော့ပထဝီကိုကြည့်ရမယ်အာဘောကိုကြည့်ရမယ်တေဇောကိုကြည့်ရမယ်ဝါယောကိုကြည့်ရမယ်ဖတ်တာကိုကြည့်ရမယ်ဝေဒနာကိုကြည့်ရမယ်သဘာဝခုနကသဘာဝရှုတော့ကသိတာကနာမရူပပရိစ္ဆေဒဉာဏ်နဲ့ကင်္ခာဒီပစ္စယပရိက္ခဉာဏ်သဘာဝရှုတော့ကကြည့်တာတေတိဝိသုဒ္ဓိနဲ့ကင်္ခာဝိတရဏဝိသုဒ္ဓိအဲ့ဒီဉာဏ်နှစ်ခုကသဘာဝရှုတော့ကကြည့်တာအခုကကျတော့တိုးတက်လာတယ်သဘာဝရှုတော့ကတည်းမကတော့ဘူးအနိစ္စဒုက္ခအနတ္တဆိုတဲ့အများဆိုင်အမှတ်သားသင်္ခါရတရားမှန်သမျှသည်အဟုတ်တော်တံဘောတိဟုတ်တော်ပฏิဝေတိမရှိတဲ့နေရာကနေအကြောင်းကြောင့်ဖြစ်လာတယ်ဖြစ်လာပြီးရင်လုံးဝပြောင်းကွယ်သွားတယ်ဆိုတဲ့တာမင်ညာလက္ခဏာရှုတော့အဲ့ဒီအနိစ္စဒုက္ခတို့ကအမြဲတမ်းနှောက်ယှက်နေလို့ဒုက္ခဆိုတဲ့မှတ်သားအဲ့ဒီဒုက္ခဖြစ်နေတာကိုဘာမှကိုတတ်နိုင်တာမဟုတ်သည့်အတွက်ကြောင့်အနတ္တဆိုရှုတော့အဲ့ဒီရှုတော့ကကြည်တာတိရဏပရိညာလို့ခေါ်တယ်သမသရညာဆိုတာတိရဏပရိညာဘိုင်းကိုရောက်လာတိရဏဆိုတာဆုံးဖြတ်တာတွေ့ထားတဲ့ရုပ်ဟာအနိစ္စလားနေစ္စလားဆိုအနိစ္စလို့ဆုံးဖြတ်နိုင်သွားတယ်ဟုတ်တယ်ဖြစ်ပြီးပြက်နေတာတွေကိုသူတွေ့လာတယ်ဒုက္ခလားဒုက္ခလားလို့ဆိုဒုက္ခဆိုဆုံးဖြတ်နိုင်သွားတယ်အတ္တလားအနတ္တလားဆိုတာအနတ္တလို့ဆုံးဖြတ်နိုင်သွားတယ်ဒီသမထဉာဏ်နဲ့ရှုပ်များလာတဲ့အခါကျတော့တက်တွေ့လာသည့်အတွက်ကြောင့်အနိစ္စဒုက္ခအနတ္တလို့ပွတ်တိုက်ပပြားတဲ့အခါမှာတကယ်ကိုအနိစ္စဒုက္ခအနတ္တဖြစ်နေတာကိုသိလာတယ်အဲ့လိုသိဖို့ရအတွက်ကလပသမတနာဆိုပေါင်းလိုက်ရှုတာနေယဝိပဿနာဆိုတဲ့အတိုင်းပဲရသော်ဗျာညွှန်ထားတဲ့နိလန်တိုင်းပေါင်းစုပြီးတော့ရှုတာအဲ့ဒါလို့ရှုရမှာကဲအဲ့ဒီရှုဖို့ရှုနည်းလေးကအမျိုးစုံပေးထားတာရှိတယ်အမျိုးစုံပဲပေးထားတယ်အမျိုးစုံပေးထားတော့ခက်ကျဲကျဲလေးရှုကြည့်အောင်ခက်ကျဲကျဲလေးကနေစိတ်ပြီးတော့ရှုလို့ရတယ်ခက်ကျဲကျဲဆိုလို့ရှိရင်ကဲတော်တော်လေးကျဲပေးလိုက်မယ်ဆိုတော့ဘဝရဲ့တက်တာအချိန်ခါလောက်ရှိလူတယောက်ဟာအနှစ်တရာ
အသက်တရားနေရတယ်နှစ်တရားနေရတယ်ဆိုလူတယောက်ရဲ့ဘဝတသက်တာကာလကိုဆယ်စုတစ်ခုနဲ့အပိုင်း10ပိုင်းပိုင်းကြည့်လိုက်နော်ပိုင်းကြည့်လိုက်ပထမဆယ်စုမိခင်ဝါကနေမွေးလာပြီးတဲ့နောက်လူတွေကမှတ်ကြတယ်ဒါတလသားရှိသေးတယ်တနေ့သားရှိသေးတယ်နဲ့လို့မှတ်ကြတယ်လေအဲ့ဒီကလေးရွယ်လေးကနေစပြီးတော့မွေးဖွားလာတဲ့အချိန်ကနေပြီးတော့10နှစ်သားထီအောင်10နှစ်သမီးထီအောင်တက္ကတာတစ်ခုမှတ်လိုက်တသကလို့ခေါ်တယ်ဆယ်စုနှစ်တစ်နှစ်ဖြစ်သွား21ကနေပြီးတော့17နှစ်ကနေပြီးတော့20ထီအောင်ကဒုတိယဆယ်စုနှစ်ဖြစ်တယ်21ကနေ30ထီအောင်တတိယဆယ်စုနှစ်ကိုယ့်ကိုအတွက်ပေါ့ကိုယ်မှာပဲဆယ်စုနှစ်ကဘယ်နှခုမှရောက်နေတယ်ဆိုတော့ကြည့်31ကနေ40ထီအောင်ကသုဒ္ဓဆယ်စုနှစ်41ကနေ50ထီအောင်ပစ္စမဆယ်စုနှစ်51ကနေ60သတ္ထဆယ်စုနှစ်61ကနေ90ကခုမြောက်ဆယ်စုနှစ်တတ္တမဆယ်စုနှစ်91ကနေ80အထမဆယ်စုနှစ်81ကနေ90နဝမဆယ်စုနှစ်91ကနေ100ဆိုတသမဆယ်စုနှစ်ပထမဆယ်စုနှစ်ကိုမန္တတသကလို့ခေါ်တယ်နုနေတဲ့အရွယ်ရှုခန္ဓာပိုင်းကလည်းနုနေတယ်စိတ်ပိုင်းဆိုင်ရာလည်းနုနေတယ်မဖွင့်ဖြိုးသေးဘူးနုနေတဲ့အရွယ်လို့ကလေးအရွယ်လေးဒုတိယဆယ်စုနှစ်ကျတော့မနတသကခေါ်တော့ဒုတိယကျတော့ခိတ္တတသကလို့ခေါ်တယ်ခိတ္တဆိုတာခါခွေလုံးကြီးတင်တဲ့ဓာတ်ရင်ကောင်းနှလုံးဆင်းထားတယ်ခိတ္တဆိုတာမြူတုပြောပါကစားခြင်းဆိုတဲ့အဓိပ္ပာယ်ရကလေးလေးဟာတနှစ်သားကနေ10နှစ်သားထိအောင်အမေဖေနာလူကြီးနာကပ်ပြီးတော့နေတာစိတ်ဓာတ်အပြင်နဲ့နူးညံ့တယ်ရုပ်နေအပြင်နဲ့နူးညံ့တယ်လူကြီးနာသိမခွာသေးဘူး17နှစ်ကနေပြီးအနည်း20ရောက်တဲ့ကခိတ္တတသကတငယ်ချင်းအပေါင်းအသင်းနေနဲ့ပြောခြင်းနဲ့ပါခြင်းနဲ့လဲခြင်းနဲ့ပတ်ခြင်းနဲ့ဖြစ်လာအဲ့ဒီမှာတမ္မတနာအနေနဲ့တွက်ကြည့်လိုက်မယ်ဆိုရှင်ပထမဆယ်စုနှစ်တုန်းကယုတ်တိဟာဒုတိယဆယ်စုနှစ်အထိမပါလာပါလားစဉ်းစားရမှာဒါခက်ကြမ်းကြမ်းစဉ်းစားတဲ့အခါပထမအရွယ်တုန်းကရှိတဲ့ယုတ်တိလမ်းနေဟာဖြစ်ခဲ့တာပဲလေအဲ့ဒါတွေကဒုတိယဆယ်စုနှစ်ကျတော့ပါမလာတော့ပါလားပထမဆယ်စုနှစ်မှာဖြစ်ပြီးတော့အလုံးကပြတ်သွားပြီ has gone forever ပဲပြန်လာဖို့မရခါတဲ့အပြီးသွားတာအပြီးပြတ်သွားစိတ်ဓာတ်တွေလည်းပြောင်းသွားတာသိတာထင်ရှားတယ်လေ17နှစ်ကနေ20ကျအမေဖေနာသိမ့်ကတ်ချင်တော့တကယ်ချင်းပေါင်းသင်းနေနဲ့ပြောခြင်းနဲ့ပါခြင်းနဲ့ပဲရောက်သွားဟုတ်ပြီ21နှစ်ကနေပြီးတော့30ကျတော့ဝဏ္ဏတသကလှပလာတယ်ပြည့်ဖြိုးလာတယ်အသားရည်တွေပြည့်လာလူလားမြောက်လာတယ်ပေါ့20ကျော်လာပြီဆိုလူလားမြောက်လာအဲ့ဒါဝဏ္ဏတသကလို့ခေါ်တယ်လူရဲ့ခန္ဓာကိုယ်မှာလှပတဲ့အရွယ်အဲ့ဒါခုနကတော့လည်းဒီလှပတဲ့အရွယ်ရောက်လို့ရှိရင်မနတသကတုန်းကယုတ်တိနံနေအဒီမှာမရှိတော့ဘူးပါမလားဘူးခိတ္တတသကယုတ်တိနံနေလည်းဝဏ္ဏတသကမှာပါမလားဒါအသေးသေးတွေပဲဖြစ်နေတယ်လို့ဟုတ်ပြီ31ကနေ40ကျတော့ဗလတသကခွန်အားတွေပြည့်လာတယ်လို့လုံနိုင်ကိုင်းနိုင်သွားနိုင်လာနိုင်စားနိုင်တောင်းနိုင်လူရဝင်လာတယ်ပေါ့ပလတ္တသကဆိုကိုယုံကြည်မှုတွေစိတ်ဓာတ်ဆိုင်ရာခွန်အားတွေကာယဗလာတွေတိုးတက်များပြလာ
အဲ့ဒါကိုပလတ္တတကလို့ခေါ်တယ်ဝဏတတကတော့ကအရာတွေပလတ္တတကအထိမရောက်တော့ဘူးယုတ်တိနတ်တွေဟာပျက်စီးသွားပြီတခါပလတ္တတက41ကနေ50အထိသွားတဲ့အခါကျတော့ပညာတတက40ကျော်သွားရင်သူကဘာလို့စဉ်းစားလာအင်းတော့လို့တုံးတိုက်တိုက်ကြားကြိုက်ကြိုက်ဆိုတာမလုပ်တော့40ကျော်လာလို့ရှင်ရွှေချေတက်လာတွေ့ကြုံကလည်းရင်းကျက်လာ50လောက်ဆိုသူကတော်တည်ငြိမ်လာအဲ့တော့40ကျော်ကဟာဒီမရှိတော့ဘူး50ကျတော့လေသူသွားတာ51ကနေပြီး60ကျတော့ဟာနိတတကလို့ခေါ်တယ်51ကနေစပြီးတော့50မှာတိုင်ထိပ်ရောက်ပြီး51ကနေစပြီးအောက်ပြန်ဆင်းလာပညာတတကပြီးတဲ့အခါကျတော့အစစရရနည်းနည်းယိုယွင်းလာမျက်စိတွေမှုံလာတယ်မျက်မှန်တွေတက်လာရပြီဆွေးနေဖြူလာရပြီနော်သွားရီပါရီကျိုးတာတွေဖြစ်လာကုန်ပြီတဖြည်းဖြည်းချင်းရှူရင်းတဲ့အပိုင်းကိုရောက်လာဟိုကလေးကရှူရင်းဒါလေးကယူရင်းနေ50ကျော်လာလို့ရှိရင်ယူရင်းတဲ့အပိုင်းကဏ္ဍရောက်သွားပြီအဲ့ဒါလေ40တုန်းက50တုန်းကယုတ်တိဟာဒီ51ဒီဘက်မှာမပါလာပြန်တော့ပြောင်းသွားပြီအဲ့ဒါကြတော့ဟာနိတတကလို့ခေါ်တယ်ဆွေးရလာတဲ့အပိုင်းနဲ့တခါ61ကနေ80ကြတော့ပပ္ပရထတကကိုင်းတိုင်းဖြစ်လာ61ကနေ80တော့ရုပ်ယုံနဲ့မကဘူးနည်းနည်းကိုင်းတိုင်းဖြစ်လာ81ကနေပြီးတော့80ကျတော့ဝင်ကတတကတယ်နည်းနည်းကုန်းလာတယ်လက်ပြင်လေးကုန်းလာတယ်ဟိုလေးကုန်းလာတယ်အကွေးကောက်ကလေးတွေဖြစ်လာတယ်ပေါ့အဲဝင်ကတတက81ကနေပြီးတော့90ကျတော့80ကျော်သွားရင်မောမူဖတတကနည်းနည်းသိပ်ပြီးတော့ဖြတ်လက်မရှိတော့80ကျော်သွားရင်မဖြတ်လက်တော့ဘူးလူကဟိုလေးမေးဒါလေးမေးတချို့ကျတော့စတင်မေးပြီနိခုနဒီနာထားတော့အခုပဲရောက်သွားတော့ဆိုတာထမင်းစားပြီးတော့မစားသေးဘူးလို့ပြောခြင်းလည်းပြောပြန်တယ်ပစ္စည်းခဏခဏပျောက်တတ်တယ်အဲ့ဒီအချိန်အဲ့ဒါမောမှုကတတကရောက်တော်တော်တတိကောင်းတဲ့လူတွေတော့ရှိကောင်းရှိမယ်ဒါပေမဲ့လို့ပြောတာပါပဲပြောတယ်ဇိုင်းမတို့ဖြစ်ရင်တော့ပို့ဆိုးတာပေါ့နော်91ကနေပြီးတော့တရားကြတော့သေယနာတတကတဲ့အဲ့ရတယ်မှာပဲခွေနေတာသိပြီးတော့ဟိုဒီမသွားတော့ထိုင်တာလည်းသိမကြတော့ကြာကြီးမထိုင်နိုင်ဘူးအဲ့ရတယ်မှာအိတ်နေတာပဲများသွားတယ်သေယနာဆိုတာအိတ်ရနဲ့မိတ်ဆက်ပြီးတော့အဲ့မှာနေတော့တာအဲ့တော့ဘဝကြီးဟာစဉ်းစားကြည့်မယ်သမသနာဉာဏ်နဲ့သုံးသပ်ကြည့်မယ်ဆိုရင်ဆယ်စုနှစ်ရုပ်တရားပထမဆယ်စုနှစ်ကရုပ်တရားနန်းတွေဟာဒုတိယဆယ်စုနှစ်ယုံနဲ့ထီအောင်မရောက်လာတော့ဘူးဒါအကျဲကျဲကြီးစဉ်းစားတာနော်ကျဲကျဲကြီးစဉ်းစားတာဒုတိယဆယ်စုနှစ်ကယုံနဲ့တွေဟာတတိယဆယ်စုနှစ်ထီရောက်မလာဘူးတတိယဆယ်စုနှစ်ကယုံနဲ့အဲ့လိုပေါင်းပြီးတော့ရှုပ်တဲ့နန်းရဲ့ရွှေရှားပြောင်းလဲသွားမှုတွေကိုအချိန်ချင်းထပ်ဆင်ញင်သုံးသပ်တာမမြဲဘူးဆိုတာကိုအချိန်ချင်းထပ်ရက်တည်နေတာမဟုတ်ဘူးဆိုတာအချိန်ချင်းထပ်အသိဉာဏ်နဲ့သုံးသပ်နေတာကိုသမ္မာတနာလို့ခေါ်တယ်။တန်ဆိုတာအချိန်ချင်းထပ်မတနာကသုံးသပ်တာပွတ်တိုက်တာနော်အချိန်ချင်းအထပ်အသိဉာဏ်နဲ့ပွတ်တိုက်နေတာဒါဘာလို့လဲတော့စဉ်းစားနေတာပေါ့ထပ်တယ်လဲစဉ်းစားအကုန်လုံးပေါင်းပြီးတော့စဉ်းစားတာဒါမှမဟုတ်ကလပသမတနာအာဒီတဲ့ဝိပဿနာရဲ့အာဒီအစကလပသမတနာပေါင်းပြီးတော့နေစာရကအနတ္တလို့
ဆုံးဖြတ်တာမမြဲဘူးဆိုတာဆုံးဖြတ်နိုင်တယ်ဒါဥတီရဏပရိညာလို့ခေါ်တယ်ဆုံးဖြတ်နိုင်တဲ့အသိဉာဏ်လို့ပြောတာဟုတ်တယ်ငါငယ်ငယ်တော့ဒီလိုမှမဟုတ်တာဟုတ်လားငယ်တော့ယုတ်တိမရှိတော့ဘူးငယ်တော့ဒီလိုမဟုတ်ဘူးငါဆိုရင်စားတော့ဒီလိုဟာမဟုတ်ဘူးခုအထင်ရှားတာပြောမယ်ဆိုစားတော့နဲ့မောင်နေတာအခုကျတော့ဖြူကြောင်နေဖြစ်ကုန်ပြီဆေးတွေဆိုတော့ပိုးကြောင်ကုန်တာအဲ့လိုမမြဲတဲ့သဘောတရားတွေကိုဆင်ញင်သုံးသပ်နိုင်ရမယ်ဆင်ញင်သုံးသပ်တာအဲ့ဒီလိုအချိန်ချင်းထပ်ထပ်ဆင်ញင်သုံးသပ်နေတာပဲသမထညာလို့အဲ့ဝိပဿနာတရားဆိုတာတလလေးသွားအထုတ်လို့တရားလေးတစ်ပတ်ကလေးထိုင်လို့ကတော့ဘယ်လိုလုပ်ဖြစ်မှာချင်းချင်းထပ်ထပ်သုံးသပ်ဖို့လိုတယ်လေအဲ့တော့ကိုယ့်အိမ်မှာနေရင်လည်းကိုလုပ်လို့ရတယ်လေဒါတွေကတတိရှိနေဖို့ပဲလိုရတယ်လုံးလို့ရင်ကလည်းဝိပဿနာဖြစ်တာပဲလေရှင်းတော့ပစ္စေကဘုရားတွေပါလေဆိုတော့တပည့်အောင်သွားရင်တရားကလေးကြွေးကြတာကြည့်ပြီးတော့ဒီတရားလေးကမမြဲဘူးငါခဏရှိတဲ့ယုတ်တရားလည်းဒီတိုင်းပဲမမြဲပါလားဓမ္မတာယုတ်လို့ဆိုတဲ့သဘာဝယုတ်တွေကိုလည်းကြည့်ပြီးတော့ရှုလို့ရတယ်ပန်းပွင့်လေးတစ်ပွင့်ကိုကြည့်ပြီးတော့ရှုတယ်အနေတော့ကအဖူးလေးဒီနေ့ပွင့်လာပြီအဲ့ဒါပြင်ကကျတော့ညှို့သွားပြီဒီဘက်ခါကျတော့ကြွေသွားပြီဖူးပွင့်လွှမ်းကြွေပြောင်းလဲနေတဲ့သဘောတွေကိုပြောအဲ့ဒီဒါဗဟိတယုတ်ကိုသက်မဲ့ယုတ်တွေကိုလည်းပဲအဲ့ဒါလို့ဆင်ញင်သုံးသပ်ကြည့်လို့ရတယ်ဣဇဒယုတ်ကိုလည်းဆင်ញင်သုံးသပ်ရမှာပဲဗဟိတယုတ်ကိုလည်းဆင်ញင်သုံးဗဟိတကျတော့နှမျိုးရှိတယ်ဣဇဒကကိုယ်တဏ္ဍမှာဖြစ်တဲ့ယုတ်တွေဗဟိတကျတော့ကိုမတဘာအခြားသူရဲ့တဏ္ဍမှာဖြစ်တဲ့ယုတ်တခါတလေတွေ့တယ်မလားကိုနဲ့တငယ်ချင်းတွေပဲမတွေ့တာကျတော့ဟာအိုသွားလိုက်တာသဘင်နေရလဲကောင်းတကောင်လုံးဖွေးနေပါလားဖြစ်သွားတယ်လေတော့ယုတ်တိမဟုတ်တော့ပါလားဆိုတကယ်ချင်းတော့မှတ်မိတော့တာမဟုတ်တော့ပြောင်းလဲမှုတွေရှိတယ်ဆိုတာစဉ်းစားလို့ရတယ်ပေါ့အဲ့တော့လည်းဗဟိတလို့ခေါ်နိုင်တယ်နောက်ပြင်မာကဟာတွေကိုလည်းဗဟိတလို့ခေါ်တယ်ပြင်မာကအဝတ်ပဲဖြစ်ဖြစ်ကိုသုံးနေတဲ့ပစ္စည်းပဲဖြစ်ဖြစ်ဟောင်းနှွမ်းယူရင်းသွားတာတွေကိုကြည့်ပြီးတော့အမြဲတဲ့သဘောတရားကိုဆင်ញင်စဉ်းစားကြည့်မြဲနေတယ်ဆိုရင်အသစ်ဟာတစ်နေမှာပဲလေမြဲတာအသစ်ကဟောင်းဖြစ်သွားတယ်ဆိုမမြဲတဲ့သဘောသိသိချာချာတွေးတော့ကြည့်ရမှာဖြစ်တယ်တွေးတော့ကြည့်ရအလုံးကပြောင်းလဲနေတယ်အကောင်းပဲပြောင်းလဲတာမဟုတ်ဘူးဆိုဘက်ကိုပြောင်းလဲနေတာလူရသာတွေးစဉ်တွေးနေလို့ဒါပဲလို့ထင်နေတာမဟုတ်ဘူးစင်ထာဝရပြောင်းလဲနေတယ်ပြောင်းလဲမှုလင်းမြန်ခြင်းနဲ့နှိကွေးခြင်းဒါပဲกว่าတယ်ပေါ့အဲ့ဒါလို့အချိန်ချင်းထပ်ထပ်ဆင်ញင်သုံးသပ်ပြီးတော့မမြဲဘူးဆိုတော့ဟုတ်တယ်ပြောင်းလဲနေတယ်ဆိုတာလည်းဟုတ်တယ်လို့ဆုံးဖြတ်နိုင်တဲ့အသိဉာဏ်ကိုတိရဏပရိညာလို့ခေါ်တယ်အဲ့ဒါသမထဉာဏ်ကလျှဝိပဿနာနည်းနဲ့ရှုတဲ့ပုံစံတစ်ခုအဲ့ဒီထပ်ပြီးအသေးစိတ်လိုက်ပဲဆိုရင်တနေ့မှာ12လရှိတယ်12လနဲ့တွဲလို့လည်းရတယ်အခုဆိုပြုတ်နဲ့ကုန်သွားတာပဲရက်တည်းရလေဇန်နဝါရီတုန်းကဟာတွေအခုဖေဖော်ဝါရီရောက်တော့မရှိတော့ဘူးဖေဖော်ဝါရီဟာတွေလည်းမကြခင်မတ်လရောက်တဲ့အခါကုန်သွားလေကုန်နေတာတွေကိုလာအလိုက်လဲကြည့်ပြီးတော့ဆုံးဖြတ်လို့ရတယ်ခုနကကျင်းသွားပြီခုန10စုမှတစ်ခါကြည့်တာနော်အခုကျတော့နည်းနည်းကျင်းပြီးတော့ကြည့်လိုက်ဒီတဲ့ကျင်းကြည့်လိုက်လို့ရှင်မနေ့အိရတာတော့ကရုပ်တရားနေ့ကျတော့မရှိတော့နေ့လေရုပ်တရားညကျတော့မရှိတော့ဟောနေ့ကိုလည်းအဲ့လိုသုံးပိုင်းပြီးတော့ကြည့်လို့ရတယ်သုံးဖို့ညကိုလည်းသုံးပိုင်းလို့ရတယ်
နေကိုမနဲ့နေလေညနေညကိုတော့ပထမပိုင်းပထမယံမစ္စည်းမယံတတိယယံဆိုယံသုံးယံနဲ့ပိုက်ပြီးတော့ချီအဲ့ဒါတဖြည်းဖြည်းချင်းပြီးတော့ခုနနေယဝိပဿနာနေနဲ့သမထနာဉာဏ်နဲ့ဆင်ញင်သုံးသပ်ရမှာဖြစ်တယ်အဲ့ဒါလို့တွေးပါတွေးရမှာဖြစ်တယ်အကျော်ကမ္မထာတို့ရင်မတွေးနဲ့လို့ပြောတာကအိမ်ကိုမတွေးဘူးလို့ပြောရမှာပဲတရားတွေမတွေးနဲ့လို့ပြောတာဒါတွေးကိုတွေးရမတွေးလို့ပဲသိမလဲနော်မတွေးနေကိုယ့်ကိုဟုတ်တယ်ထင်နေတာဒါတဖြည်းဖြည်းချင်းကြည့်လိုက်တာအဲ့ဒီထပ်ပြီးတော့ကျင်းလို့ရသေးတယ်ဘယ်လိုကျင်းမလို့ခြေတလန်းနဲ့တလန်းကျင်းလို့ရပထမခြေလန်းတော့ရုပ်တရားပြတ်သွားပြီအခုဒုတိယခြေလန်းမှာရုပ်အသစ်နာမ်အသစ်ဖြစ်နေဒုတိယခြေလန်းကရုပ်တရားတတိယခြေလန်းဒီမပါတော့ဘူးဒါထပ်ကျင်းလိုက်တာအဲ့ဒီတည်းထပ်ကျင်းလို့ရသေးတယ်လေကိုရှုသွင်းလိုက်တဲ့အချိန်ကသွင်းလိုက်တဲ့အချိန်ဖြစ်သွားတဲ့ရုပ်တည်ရှိုက်ထုတ်လိုက်တဲ့အခါမှာဖြစ်သွားတဲ့ရုပ်တည်ရှုသွင်းလိုက်တဲ့အချိန်ကဖြစ်တဲ့ရုပ်တည်ဟာရှိုက်ထုတ်လိုက်တဲ့အချိန်တည်းအောင်မပါတော့ဘူးအသစ်တည်သွားတယ်သက်ရှုနေတာဟုတ်ပဲခုနကနဲ့ဒါနဲ့တခြားစီဆိုတာကိုဆင်ញင်သုံးသပ်ကြည့်ရအောင်အဲ့တော့သမထနာဉာဏ်ဆိုတာဒီတဘာဝတရားနဲ့ကိုယ့်ရဲ့အသိဉာဏ်နဲ့အချိန်ချင်းထပ်ထပ်ပုတ်တိုက်နေတာကိုပြောချိန်ချင်းထပ်ထပ်စဉ်းစားနေဟုတ်တယ်မရှိတော့ဘူးဆိုတာစဉ်းစားနေအဲ့ဒီလိုချင်းပြီးတော့စဉ်းစားတယ်လို့မရှိတော့ဘူးဆိုတာပိုးသေးကြတဲ့ဟာတစ်ခုပြောပြစကားပြောနေတဲ့အခါသေချာနားထောင်ကြည့်စကားလုံးလေးတစ်လုံးကရှေ့ကထွက်လာတဲ့စကားလုံးကနောက်စကားလုံးမထွက်ခင်ပျောက်သွားတယ်မပျောက်ရင်နားတဲ့ရှုပ်ထွေးနေမှာပေါ့ပျောက်သွားတယ်လေရှေ့ကလေးပျောက်နေတာကာကြီးခါဝေးရွကြည့်ပါလားကာကြီးလို့ပေါ်တဲ့အတန်ခါဝေးဆိုတဲ့အတန်ကြားလိုက်တာလည်းမရှိတော့ဘူးအဲ့လောက်ကိုမြန်သလားဆိုမြန်တာပေါ့အဲ့လောက်ကိုမြန်ရှုပ်တဲ့နဲ့လင်းမြန်နဲ့နှုံးနဲ့ပျောက်နေတဲ့ဆိုတာကိုယ့်ကိုစမ်းသပ်ကြည့်အဲ့ဒီလိုအချိန်ချင်းအသိဉာဏ်နဲ့စဉ်းစားတွေးခေါ်ပြီးတော့အချိန်ချင်းထပ်ထပ်စဉ်းစားနေတာကိုသမထနာဉာဏ်လို့ခေါ်တယ်သမထနာဉာဏ်ကစားကိုစဉ်းကိုစဉ်းစားရမှာနော်အသိဉာဏ်နဲ့ယုတ်တရားနံတရားတွေတွေးရှိထားတဲ့ယုတ်တရားနံတရားတွေရဲ့မမြဲတဲ့သဘောကိုတွေးရမမြဲသည့်အတွက်ကြောင့်ခြေနှက်เสียမဟုတ်ဘူးဥရိယဘယပฏิပိလနထေနဖြစ်မှုပြတ်မှုတွေကနှောက်ယှက်နေလို့ဒုက္ခစားရမရှိလို့ညီတဲ့ဒုက္ခမဟုတ်ဒီဒုက္ခဖြစ်သွားတဲ့အရာတစ်ခုထိန်းထားလို့မရတာဒုက္ခထိန်းထားလို့မရဘူးလေဘာမှထိန်းထားလို့မရဘူးကိုယ်စိတ်လည်းထိန်းထားလို့မရဘူးကိုယ်ရုပ်တွေလည်းထိန်းထားလို့မရဘူးတမန်အပြင်စဉ်းစားကြည့်ရင်လူတွေဟာ10နှစ်လောက်ကြာမှရုပ်ကပြောင်းသွားတော့အိုးသွားတယ်လို့ထင်ကြတယ်အမှန်တော့စက္ကန့်ပိုင်းစက္ကန့်ပဲဒီစက္ကန့်နဲ့နောက်စက္ကန့်မတူတော့ဘူးအဲ့ဒီဟာပြောင်းနေတာတခါတည်းခုံပြောင်းသွားတာမဟုတ်ဘူးသို့တော့ကွဲပြားချမ်းသာမှုကိုမသိတာပြက်နေတာကတော့စက္ကန့်ပိုင်းအတိုင်းပြက်နေတာပဲဖြစ်လိုက်ကစက္ကန့်ပိုင်းအတိုင်းမှာရှိနေတယ်အဲ့ဒီသဘောတရားလေးတွေကိုအသိဉာဏ်နဲ့မှဟုတ်မဟုတ်ကိုယ့်ကိုအချိန်ချင်းထပ်သေးချာလောက်သိထီအောင်ထိုင်ပြီးတော့စဉ်းစားနေလိုက်ဒါကမ္မထမ်းထိုင်တာပဲကြိုက်သလိုထိုင်နော်ကြိုက်သလိုထိုင်စဉ်းစားနေဖို့အဓိကပဲကလထိုင်မောထိုင်အဲ့ရတယ်လဲနေဘယ်နေရာပဲဖြစ်ဖြစ်မမြဲတဲ့သဘောကိုစဉ်းစားနေတဲ့အချိန်မှာလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးလောဘဒေါသကိုဆက်ပြုတ်ကိတ်လောက်ထားတာချိုးနှိမ်ထားတာ
အတန်ကြားလိုက်ရင်လည်းကြားလိုက်တဲ့အတန်လေးကိုမှရှုကြည့်လိုက်ဟောခုနကြားလိုက်တဲ့ခုပျောက်သွားပြီမရှိတော့အတန်နော်အတန်ကြားလိုက်တဲ့အတန်ဆိုတာသိလိုက်တာနဲ့ဒီတိုင်းနဲ့ပြီးတော့သိတဲ့စိတ်ကလည်းပျောက်သွားကြားလိုက်တဲ့အတန်နဲ့အတူတူကသိလိုက်တဲ့စိတ်ကပျောက်သွားအဲ့ဒါသိဆုံးခြင်းပဲလေတမန်အဖြစ်ပြောရင်လူတွေကတဘွားမှာတစ်ခါပဲသိတယ်လို့ပြောနေကြတာမဟုတ်ဘူးအချိန်ပေါင်းများစွာသိနေတာစက္ကန့်လိုက်သိနေတာဒါကိုသိတယ်လို့မခေါ်ကြလို့အဲ့ဒါကိုခဏိကမရဏလို့ခေါ်တယ်သိဆုံးခြင်းဟာစက္ကန့်ပိုင်းလိုက်မှာရှိနေတယ်လူတွေအသိဆုံးမှုတွေကပျက်စီးမှုတွေအဲ့ဒီမှာပဲရှိအဲ့ဒါတွေထိအောင်မြင်အောင်ကြည့်ရမယ်လို့ဆိုလို့လည်းပေါ့တဖြည်းဖြည်းသမထဉာဏ်နဲ့ပုတ်တိုက်ပါပြတော့ဘာတွေဖြစ်လာတော့ဆိုဖြစ်လာတာကိုလည်းသိလိုက်တယ်ပြတ်သွားတာကိုလည်းသိလိုက်တယ်ဖြစ်တာကိုသိတာဥရိယဉာဏ်ပြတ်သွားတာကိုသိတာဝေယဉာဏ်အဲ့ဒီဥရိယနဲ့ဝေယနှစ်ခုပေါင်းပြီးဥရိယပယလို့ခေါ်တာဟောဥရိယဆိုတာဖြစ်ပေါ်လာခြင်းဝေယဆိုတာပျက်စီးပြောက်ွယ်သွားခြင်းပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ဖြစ်လိုက်ပြက်လိုက်ဆိုတဲ့သဘောအတန်ကိုရှုကြည့်ရင်တော့ပိုးထင်ရှားတယ်နော်အတန်ကိုရှုကြည့်လိုက်ရင်မတမထင်ရှားတန်လေးတွေကပေါ်လာလိုက်ပျောက်သွားတာထင်ရှားအဲ့ဒါလိုပဲကြံတဲ့ဟာတွေလည်းပဲပေါ်လိုက်ပြောင်းလိုက်ပဲဆိုတာကိုသိချလောက်သိထီအောင်အချိန်ချင်းထပ်ထပ်ဆင်ခြင်စဉ်းစားရမယ်သမထဉာဏ်နဲ့အချိန်ချင်းပွတ်တိုက်မယ်အချိန်ထပ်ထပ်စဉ်းစားမယ်ခုနလိုအကျယ်ကြီးကနေထားပြီးတော့အကျဉ်းလေးထီအောင်စဉ်းစားမယ်ထွက်သက်သည်ဝင်သက်သို့မတိုင်းမီပျက်စီးသွားတယ်ကြားထဲမှာပျက်စီးသွားတာတွေအကုန်လုံးအဲ့ဒီတည်းပဲသွားတယ်ရှုသွင်းနေတဲ့အချိန်မှာလည်းပျက်စီးတာရှိုက်ထုတ်လိုက်တဲ့အချိန်မှာလည်းပျက်စီးနေတာအလုံးဟာခဏမတ္တထားဤတခဏလေးပဲဥပတိပင်ဆိုပြီးတော့ပျောက်သွားကြတာပဲနာနဲ့ရုပ်ဆိုရင်တော့ရုပ်ကနည်းနည်းလေးတည်တတ်တဲ့အပိုင်းလေးကြာတယ်နန္တရားကျတော့ပိုးလင်မြန်ခဏသုံးခုဟာဖြစ်တည်ပြက်ဆိုတဲ့ခဏသုံးခုဟာနန်းကျတော့တူညီတယ်ရုပ်ကျတော့ဖြစ်တာတူတယ်ပြက်တာလည်းတူတယ်တီဆိုတဲ့အပိုင်းကျတော့နည်းနည်းလေးကြာတယ်စိတ်ပေါင်း18ချက်ဖြစ်ပြက်သွားသည့်ထီအောင်သူကရပ်တည်မှုလေးရှိတယ်ရုပ်ပိုင်းဆိုင်ရာကြတော့အဲ့ဒါလောက်ပဲကွာခြားတယ်ကျန်တဲ့ဟာမပြက်မစီးထာဝရတည်နေတယ်ဆိုတာလုံးဝမရှိဘူးအသေးစိတ်ပြီးတော့ကိုယ့်ကိုမြင်အောင်ချိနိုင်ရမယ်ချိနိုင်ဖို့ရအတွက်အချိန်ချင်းထပ်ထပ်စဉ်းစားရမယ်အဲ့ဒါကိုပြောတာကလပသမသနာနေယဝိပဿနာအလုံးစဉ်းစားပါများတဲ့အခါကျတော့ရှုံနံဆိုတဲ့အတိပြင်ရှုံနံဆိုတဲ့အတိတဲ့ဘယ်ပေါ်လူကရောက်သွားတော့ဆိုအနိစ္စဒုက္ခအနတ္တမမြဲဘူးဆိုတာရဲ့ဆင်းရဲတယ်ဆိုတာရဲ့ကိုမပိုင်ဘူးဆိုတာရဲ့ဒီတစ်ခုပေါ်စိတ်ကရောက်သွားဒီလက္ခဏာပေါ်စိတ်ကိုရောက်တယ်အဲ့ဒါကိုကြည့်ပြီးတော့လက္ခဏာရမဏိကဝိပဿနာလို့ခေါ်တယ်ဝိပဿနာရဲ့အာယုံဟာအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာဆိုလိုတာကကိုကြည့်တာကသင်္ခါရတရားကိုကြည့်တာယုံနံကိုကြည့်တာဒါပေမဲ့ယုံနံကိုမြင်တဲ့အခါဘယ်ပုံစံနဲ့မြင်တာတော့ဆိုအနိစ္စပုံစံနဲ့မြင်တယ်ဒုက္ခပုံစံနဲ့မြင်တယ်အနတ္တပုံစံနဲ့မြင်တယ်အမြင်ကြတော့အနိစ္စဒုက္ခအနတ္တလို့မြင်တာနော်ကိုကြည့်တာကသင်္ခါရဆိုတဲ့ယုံနံကိုပဲကြည့်တာယုံနံသဘောအနေနဲ့မြင်တော့တာမဟုတ်ဘူးဒီကြတော့ရုပ်ကိုမြင်လိုက်ရင်လည်းအနိစ္စလို့မြင်လိုက်တာပဲဒုက္ခလို့မြင်လိုက်တယ်အနတ္တလို့မြင်တယ်နာမ်ကိုမြင်လိုက်ရင်လည်းအနိစ္စဒုက္ခအနတ္တလို့ပဲမြင်တယ်အဲ့ဒါကြောင့်ဥရိယပြဉာဏ်ပိုင်းရောက်သွားတဲ့အခါလက္ခဏာရမဏိကဝိပဿနာလို့ဆိုတာတစ်ဆင့်တက်လာတယ်သမထနာနဲ့ဥရိယပြအစလေးမှာဒီနှစ်ခုကပေါင်းကူးသွားတယ်သမထနာပုတ်တိုက်ပါများတဲ့အခါကျဖြစ်တာပြက်တာကိုပဲအဓိကအဖြစ်မြင်သွားတယ်အဲ့တော့ဖြစ်တာပြက်တာကိုမြင်လို့ရှိရင်အနိစ္စမြင်ရင်ဒုက္ခလည်းမြင်တယ်အနတ္တလည်းမြင်တယ်ဆိုတာအဲ့ဒါဥရိယပြဆိုတာအနိစ္စရဲ့နာမည်ပဲနိနောက်ပင်ကကြတော့မှ
အလုံးဟာဝိပဿနာအနိစ္စအဓိကပဲမမြဲတာကိုမြင်မိုးရအဓိကကြဒါကြောင့်မလို့နာမည်တွေပေးထားတာဥရိယဗျာညာတို့ပင်ကညာတို့ဆိုတာအနိစ္စနဲ့ပေးထားတာရသော်ဗျာကအနတ္တလက္ခဏာသုံးပါဟောတဲ့အခါကျတော့ရှရအိဋ္ဌံတန်ဒုက္ခအနိစ္စမမြဲတဲ့ဟာဒုက္ခပဲနော်ယံဒုက္ခတရအနတ္တဒုက္ခဖြစ်ရင်လည်းအနတ္တပဲလို့ဆိုလို့တယ်တော့အနိစ္စမြင်ရင်ဒုက္ခမြင်တယ်အနတ္တမြင်တယ်ဆိုတာအဲ့ဒီတဘောအဓိကကတော့အနိစ္စကိုကြည့်အနိစ္စဆိုတဲ့လက္ခဏာပေါ်မှာကြည့်ပြီးတော့ရှုမှတ်တဲ့ဝိပဿနာယောဂီပုဂ္ဂိုလ်ဟာမမြဲဘူးဆိုတော့သူ့စိတ်ထဲမှာဆုံးဖြတ်နိုင်သွားတယ်အဲ့ဒါတိရဏပရိညာလို့ခေါ်တယ်ဆုံးဖြတ်နိုင်သွားပြီညာတပရိညာပိုင်းကသိထားတဲ့ယုတ်ဒီနံတွေကိုတိရဏပရိညာပိုင်းကြတော့အနိစ္စဒုက္ခအနတ္တနဲ့ရှိမှလို့သူကဆုံးဖြတ်နိုင်တဲ့တခုဉာဏ်ရသွားတယ်လို့ပရိညာပိုင်းအနေနဲ့တက်သွားတယ်ဒီမှာဝိသုဒ္ဓိပိုင်းကိုမပြောရသေးဘူးဒီဉာဏ်တစ်ခုပဲအကျဉ်းချင်းထပ်ထပ်လုပ်ပြီးတော့သွားတာဖြစ်တယ်ပေါ့နော်အဲ့တော့ရှေးဥစွာဒီသမထဉာဏ်နဲ့အကျဉ်းချင်းထပ်ထပ်အနိစ္စဒုက္ခအနတ္တမြင်အောင်ကျဉ်းချင်းထပ်ထပ်ပွားများအထောက်ပြီးဖြစ်ပြမှုတွေကိုစမြင်လာသည့်ထီအောင်ကြိုးစားအထောက်ကြအောင်ဖြစ်တယ်တရားချက်ခင်သူတော်ရှင်ပြိဿပေါင်းလို့သမထဉာဏ်ဖြင့်မိမိတို့တဏ္ဍာမှာရှိတဲ့ယုတ်တိနံတွေကိုအမြဲတဲ့သဘောဆင်းရဲတဲ့သဘောကိုယ်ပိုင်တဲ့သဘောလေးဆိုတဲ့ရှုထောင့်ကနေပြီးတော့မြင်နိုင်အောင်အကျဉ်းချင်းထပ်ထပ်ကြိုးစားအထောက်အမှာကိုသိရှိနားလည်ပြီးတော့ကိုယ်စီမပြတ်သောတတိတရားဖြင့်ဝိပဿနာတရားကိုကြိုးစားအထောက်နိုင်ကြပါစေကုန်သတည်းအာလုအာလုအာလုရှိတဲ့ချာရှင်ဖေယရှင်ဖေယဘုရားတို့တို့သည်ဓမ္မအတိညာရရှိမှသာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိသံကြလျက်ဓမ္မသဘင်ရှင်ခြင်းပါပြုလို့ကြ၍အဝဒဒါနာဓမ္မဒါနာတရားအလှတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုပြုသေးလေးမြတ်စွာအမတ္တသာအာယုထားလျက်သာကြပါကုန်၏တရားတော်မြတ်ကိုတတ္တဗဝတ္ထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပြုလုပ်ကြရသောဒီကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဒီကောင်းမှု၏ဘုရားကကိုအမိအဖအဖို့အဖွာဆရာသမားမစပြီဝါသူကဝါသာလူနတ်မြမသတ္တဝါများတို့အားမြဝေငါပါကုန်၏ကုသိုလ်အမြကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းအာလုသာသနာအမြာယောကြပါကုန်သောအာလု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 သာသနာအမြာယောကြပါကုန်သောအာ
Amen.